就不往不分的。来下，那个门那里拉修来家的，俺们不能要老去的。拉修啊，那要家，那要那澳门山呢，我说你，肯定要去。蒙瓦人那要嘛，蒙瓦人那要嘛。哎呦，ကျွန်တော်တို့ရိုးရပြောရမယ်ဆိုရင်တော့ကျွန်တော်တို့ငင်းညားစွာနဲ့အမိုးခါတစ်ခုအောက်မှာပဲအေးအေးချမ်းချမ်းလုပ်ဖို့ကျွန်တော်တို့ထားတာဖြစ်တယ်။ငကိုတွေကဒီမျိုးဆက်အစ်ဒီကနေ့ကျောင်းတက်နေတဲ့ကျောင်းသားတွေအကျဉ်းတော်တွေကလွတ်လာတယ်ဆိုပေမဲ့သူတို့ကလက်ရှိကျောင်းသားတွေပါ။သူတို့လုပ်ချင်တယ်ဆိုတဲ့ကျောင်းသားနဲ့ပတ်သက်တဲ့အခမ်းအနားကိုဘယ်မှာမှကျင်းပခွင့်မရအောင်ပိတ်ဆို့ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဂျုံလုံးကိုနောက်ဆုံးဘယ်မှာမှမရှိဒီမှာလုပ်ပါဒီကြီးရချက်ကကျွန်တော်တို့ငင်းညားစွာနဲ့ခန္ဓာပြီးဆုံးသွားပြီးတော့ဒီတက်ကလူပဲဖို့ကျွန်တော်တို့တန်လိုက်ထားကြတယ်သူတို့စီကလည်းဒီကားရပြီးသားအဲ့တော့ဒီအခမ်းအနားဟာကျင်းပတယ်ဆိုတာကတော့လက်ရှိဘယ်ပုဂ္ဂိုလ်ပဲဖြစ်ဖို့ဗျာဒါကိုကြောက်စရာလည်းမလိုဘူးစိုးရိမ်ကြတယ်ဘာလို့လဲဆိုတော့ဒီစရက်ဒီလိုင်းနဲ့ပတ်သက်ပြီးတော့ဖြစ်ခဲ့တဲ့ကံကြွယ်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းကြောက်မှမရှိတော့အဲ့တော့ကျွန်တော်တို့ကအေးအေးချမ်းချမ်းနဲ့တမိုင်းမှာသင်္ကန်းစာယူနိုင်အောင်အချိန်ကတန်ဖိုးရှိခဲ့တဲ့သမဂအကြောင်းကိုပြောမယ်အဲ့သမဂမရှိတဲ့အခါမှာဘယ်လောက်နစ်နာလဲဆိုတာကျွန်တော်တို့ပြောကြအဓိကယူချက်ကဒီလောက်ပဲအဲ့တော့အမိုးကဒုက္ခမှာငြိမ်းသားဆိုတာကျင်းပမဲ့ကိစ္စကိုလက်မခံနိုင်ဘူးကျွန်တော်တို့ကိုလမ်းပေါ်ကိုအတင်းတွန်းထုတ်နေတဲ့ဒိတ်ပဲရောက်နေတယ်ဒီကနေ့ညပြုတ်မှုလိုက်တဲ့အကျင့်ကြံအားလုံးအဲ့ဒီရဲတပ်ဖွဲ့ရောသက်ဆိုင်ရာအုပ်ချုပ်ရေးပိုင်းကလူတွေကင်တွယ်တဲ့ကိစ္စကိုလမ်းပေါ်ကိုအတင်းမောင်းထုတ်နေတဲ့အဓိပ္ပာယ်ပဲဒါပေမဲ့ကျွန်တော်တို့ဟာနောက်ကျောင်းပြန်လှည့်မှာကိုကျွန်တော်တို့ကိုယ်တိုင်လက်မခံနိုင်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီနောက်ကျောင်းပြန်လှည့်သွားရင်နစ်နာမှာကျွန်တော်တို့အရင်ဆုံးနစ်နာမှာကျွန်တော်တို့အားလုံးရဲ့ဘဝတွေအသက်တွေစတေးပြီးတော့ရင်းထားတဲ့အဖူးအပွင့်ကိုကျွန်တော်တို့ဘယ်နည်းနဲ့မှအဖြတ်စည်းမခံနိုင်ဘူး။အဲ့တော့နောက်ကျောင်းလှည့်မှာကိုစိုးရိမ်နေဆိုတဲ့ရည်ရွယ်ချက်တစ်ခုနဲ့မတည်ငြိမ်ဘူးဆိုတဲ့အကိုစိုးရိမ်နေဆိုတဲ့ရည်ရွယ်ချက်တစ်ခုနဲ့တော့ဒီလိုကန်ကြလို့မရဘူး။ကျွန်တော်တို့အမိုးကတစ်ခုမှာလေ့ကျင့်ခွင့်ပေးလို့ပေးရမယ်။အဲ့လိုမဟုတ်ဘဲနဲ့အမိုးကတစ်ခုအောက်မှာတော့ငြိမ်းချမ်းစွာအခမ်းအနားကျင်းပခွင့်မပေးဘူးဆိုရင်ဒီမိုကရေစီကိုသွားနေတယ်လို့ကျွန်တော်တို့ဘယ်နည်းနဲ့မှလက်ခံလို့မရဘူးယုံကြည်လို့လည်းမရတော့ဘူးအဲ့ဒါလိန်ညာမှုသက်သက်ပဲဖြစ်လိမ့်မယ်အဲ့တော့ပြောတာကတခြားလုပ်တာကတခြားမဖြစ်ဖို့အတွက်အဓိကနံပါတ်1ငြိမ်းချမ်းစွာအခမ်းအနားတွေကိုအမိုးကတစ်ခုမှာကျင်းပခွင့်ပေးရမယ်အဲ့လိုကျင်းပတဲ့လူတွေကိုလည်းအနှောက်အယှက်အတားအဆီးကင်းကင်းရှင်းရှင်းဖြစ်ရမယ်ဟိုမနေ့ကပွဲကိုဖျက်ဖို့ရည်ရွယ်ချက်နဲ့ဒီလိုအကြမ်းဖက်တာမျိုးအခုလိုဟာလားဖမ်းဆီးတာမျိုးလုပ်တာဆိုကျွန်တော်တို့မနေ့ကပွဲကိုမဖြစ်ဖြစ်အောင်ကျွန်တော်တို့လုပ်မယ်အဲ့ကျွန်တော်တို့တန်ဋိဌာန်ပါပဲဒါမဲ့လို့ဒီနေ့ဒီချိန်မှာအုပ်ချုပ်ရေးစနစ်ပုံစံတွေပြောင်းနေပြီတိုင်းပြည်ရဲ့ပုံစံတစ်ခုရှောက်တန်းနေပြီဆိုတဲ့အချိန်မှာငြိမ်းချမ်းစွာစုဝေးခွင့်ဆိုတာဒီမိုကရေစီရဲ့အခြေခံအချက်ပါကျွန်တော်တို့ဒီမှာဒီကျောင်းသားတွေဒီမှာစုဝေးမယ်ဆိုတဲ့ဟာကလည်းဒီခုရှိနေတဲ့တည်ငြိမ်ရေးကိုကျွန်တော်တို့ချက်စီးပြဖို့မဟုတ်ဘူးတမိုင်းမှာပြီးခဲ့တဲ့250ကျွန်တော်တို့နိုင်ငံမှာတကယ်ကြုံခဲ့ရတယ်ကျွန်တော်တို့ရဲ့သမိုင်းမှာရှိခဲ့တဲ့ဖြစ်ပျက်ခဲ့တဲ့အကြောင်းအရာကိုကျွန်တော်တို့အားလုံးအပတ်တရအနေနဲ့ပြန်လည်ပြီးတော့စုဝေးခြင်းပါဒီလိုစုဝေးခြင်းဟာငြိမ်းချမ်းစွာစုဝေးခြင်းပဲဖြစ်တယ်ဒါကိုလုံခြုံရေးအကြောင်းပြချက်နဲ့ဘလို့နီးနဲ့ပဲဖြစ်ဖြစ်ဒါဟာတရားဥပဒေချိုးဖောက်မှုတစ်ခုဖြစ်တယ်လို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ချိန်က7နာရီလောက်ပါဘောနော်အဲ့တော့ဘလို့လုံခြုံရေးရပ်ဖို့ကိုထားတယ်သူတွေလည်းကြည့်တယ် press လုပ်တယ်ရပ်ဖို့ကိုထားတယ်သူတွေပေါ့နော်လူတွေကအယောက်20လောက်ရှိတယ်အယောက်20လောက်ရှိတဲ့လူတွေအပြင်ဘက်မှာရောပတ်လည်မှာရောသူတို့နေရာယူထားကြတယ်ပြီးတော့15ယောက်လောက်10ယောက်လောက်ကျွန်တော်တို့ရုံးထဲကိုဝင်လာတော့ကျွန်တော်တို့လာကြပါအဲ့ဒီထိုင်ပါပေါ့နော်ကျွန်တော်တို့ပြောတယ်ဘာသိကျင်တယ်လဲဘာမေးကျင်လဲဘာကိစ္စရှိတယ်လဲဘာလုပ်ကျင်တယ်လဲလို့ကျွန်တော်တို့မေးတယ်မေးတဲ့အချိန်မှာတော်တော်နဲ့သူတို့ဘက်ကပြန်မတုံ့ပြန်ဘူး2မိနစ်3မိနစ်လောက်ကြာတဲ့အခါကျမှသူတို့ကအဲဇင်းစာပြောရှိပါလားတဲ့အဲဇင်းတိုင်ထားပါလားဒီမှာဘယ်နှယောက်နေပါသလဲလို့မေးတယ်အဲ့တော့ကျွန်တော်တို့အဲဇင်းတော့တိုင်ထားတယ်သို့တော့ဒီလိုဝင်ပုံမျိုးကိုကျွန်တော်တို့လုံးဝလက်မခံနိုင်ဘူးလို့ကျွန်တော်တို့အတီးလင်းပြောတယ်ကျွန်တော်တို့3ချိန်သလုံးထောင်ချခဲ့တယ်ထောင်လာဖမ်းတိုင်းမှာအဲဇင်းစစ်ချင်လို့ပါလို့ပြောပြီးတော့အဲဇင်းနဲ့မပတ်သက်တဲ့ကိစ္စတွေနဲ့ကြီးပဲကျွန်တော်တို့ဖမ်းဆီးထောင်ချလိုက်ကြတာဟုတ်လားဒါကျွန်တော်တို့နိုင်ငံသမိုင်းမှာအထင်ကြီးမှတ်တိုင်ဖြစ်တဲ့တမကအဆောက်အုံကြီးဒါရန်ကုန်မြို့တော်မြို့လေကောင်တက္ကသိုလ်ပရဝုံထဲမှာလာပြီးဘုံခွဲတာ
အဲ့ဒါတခြားဘာအကြောင်းမှမပြနဲ့အဲ့ဒါကြီးဟာအဲ့ဒါမှားယွင်းခဲ့တယ်ဆိုတာကိုတာဝန်ရှိတဲ့သူတွေကိုနိုင်ကနောက်ဆုံးသူ့ကြောင့်မှငါကြောင့်မှလို့အငင်းပွားရတဲ့အချိန်ကြီးတိုင်းပြည်ပြည်သူတို့ဝန်ခံထားပြီးသားအဲ့တော့အခုလက်ရှိသူတွေနဲ့ဒီဘုံခွဲတဲ့တရားခံနဲ့ညမှာသူတို့လည်းမပါဘူးသူတို့လည်းဘာမှမပတ်သက်ဘူးအဲ့တော့ဒီဟာတမိုင်းမှာဖြစ်ရမှန်တွေကိုရင်မဆိုင်ရဲရင်အတိမတ်မပြုတ်ရဲရင်အမျိုးသားပြန်တဲ့တင်ညာရေးဆိုတာလုပ်လို့မရအောင်အဲ့တော့ကျွန်တော်တို့ကဒါဟာပြဿနာမဟုတ်ဘူးနောက်အစိုးရိမ်လွန်တဲ့လုံခြုံရေးရှုထောင့်တက်တက်ကနေပြီးတော့ကြည့်တဲ့အမြင်ဟာခေဟောင်းစနေဟောင်းတော့ကြည့်တဲ့အမြင်အခုကျွန်တော်တို့အစိုးရတင်တဲ့ပြည်သူ့လွှတ်တော်ဒီနိုင်ငံရေးပုံသဏ္ဍာန်သစ်ပေါ်လာတဲ့အချိန်မှာနိုင်ငံတော်အကြီးအကဲတွေကပြုပြင်ပြောင်းလဲရေးတွေလုပ်ပါမယ်အမှုအကျင့်ဟောင်းတွေအတွေးခေါ်ဟောင်းတွေကိုပြုပြင်ဖို့ဆိုပြီးတော့ထပ်ကတလဲလဲတိုက်တွန်းနေတဲ့အချိန်မှာအခုလိုမျိုးပိတ်ဆို့တာတားဆီးတာခဏပါဆိုပြီးခေါ်သွားတာမျိုးတွေပေါ့ဆိုတော့အဲ့ဒါမျိုးတွေဟာဒါအခုလိုမျိုးခေပြောင်းစနစ်ပြောင်းမှာဘယ်လိုမှမရှိအပ်တဲ့မရှိတဲ့အခြေအနေမျိုးတွေပဲဆိုတော့အဲ့ဒါလိုလုံရက်မျိုးတွေနဲ့ဒီမိုကရေစီကိုဘယ်လိုမှမတည်ဆောက်နိုင်ဘူးအဲ့တော့ကျွန်တော်တို့ကတော့ဟလာဒီကိစ္စကိုကျွန်တော်တို့တတ်တတ်ရရဖြစ်ဖို့အတွက်ကျွန်တော်တို့ဝိုင်းဝန်းထိမ့်သိမ့်ဖို့အတွက်ပူးပေါင်းဆောင်ရွက်ဖို့ကမ်းလှမ်းခဲ့တော်လည်းပဲကျွန်တော်တို့မအောင်မြင်ခဲ့ဘူးလို့ပဲကျွန်တော်တို့ပြောရမှာပါအဲ့တော့သက်ဆိုင်ရာတာဝန်ရှိသူအချို့နဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ဖို့ဒီကိစ္စကိုကျွန်တော်တို့အမိုးကာအောက်မှာဖြည့်ရှင်းဖို့အေးအေးဆေးဆေးကျင်းပနိုင်ဖို့အတွက်ကျွန်တော်တို့စူးစမ်းခဲ့တာတွေရှိပါတယ်ဒါပေမဲ့အခုနောက်ဆုံးကျွန်တော်တို့ကြုံတွေ့ရတဲ့အခြေအနေကတော့ဒီအခမ်းအနားမှာပါဝင်မဲ့ကျောင်းဒီမျိုးဆက်အခုလက်ရှိမျိုးဆက်ကျောင်းသားတွေကိုခဏပါဆိုပြီးခေါ်သွားတဲ့အခြေအနေပေါ့အဲ့ဒါဟာနိုင်ငံတော်ရဲ့ပြုပြင်ပြောင်းလဲမှုပုံရိပ်ကိုအကြီးအကျယ်ထိခိုက်စေတဲ့ပုံရိပ်ဖြစ်တယ်လို့ပဲပြောချင်ပါတယ်အခုဖမ်းသွားတဲ့ဒီကျောင်းသားတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကိုတို့ကဒီသက်ဆိုင်ရာကိုထပ်ပြီးတင်ပြတာတွေပါရောလုပ်ဖို့ရှိတာကျွန်တော်အခုချက်ချင်းအကြောင်းကြားထားပါတယ်အဲ့တော့ဒီလိုပဲလာခေါ်သွားတယ်ဟလာခဏဆိုပြီးတော့လာခေါ်သွားတယ်ဆိုတာကိုဒါကျွန်တော်အခုသက်ဆိုင်ရာတွေပဲကျွန်တော်အကြောင်းကြားထားပါတယ်ကျွန်တော်တခုပြောချင်တာကတော့ခဏပဲခေါ်ပေါ့ဘယ်လိုပဲပြောပါကျွန်တော်တို့ကခဏဆိုတော့16နှစ်ကြာခဲ့တာပဲအခုလည်းတကယ်ဒီနေ့ခေါ်သွားပြီးနောက်နေ့ပြန်လွတ်တယ်ဆိုရင်တော့ဖမ်းတာပဲလူတယောက်ကိုမေးစရာရှိတယ်ဆိုလို့ရှိရင်တော့တော်တော်တရားလွန်နေပြီဗျအဲ့တော့မေးစရာရှိတယ်ဆိုတော့ကိုယ့်အိမ်မှာကိုယ့်ရမှာမေးပြီးပြန်သွားတာမဟုတ်ဘူးလူကိုခေါ်သွားပြီဆိုရင်လည်းတော့ဒါဖမ်းတာပဲနိုင်ပိုင်းဖမ်းလဲဖမ်းတာပဲရက်ပိုင်းဖမ်းလဲဖမ်းတာပဲအဲ့တော့တေးတာလားကတော့ကျွန်တော်တို့တိုင်းပြည်မှာငြိမ်းချမ်းစွာအသွင်ကူးပြောင်းဖို့ကျွန်တော်တို့ကိုယ်တိုင်ထိန်းလုပ်နေတဲ့အချိန်မှာအဲ့ဒီလက်ရှိအုပ်ချုပ်ရေးပိုင်းကပုဂ္ဂိုလ်အချို့ဟာအဖမ်းအဆီးနဲ့စပြီးတော့ဘလိုလားအတဲ့အခြေအနေတစ်ခုတာဆူနေပြီဆိုတာတော့အားလုံးမြင်တွေ့နိုင်ပါလိမ့်မယ်ကျွန်တော်တို့ဆက်ပြီးတော့ထိန်းဖို့ကြိုးစားမယ်သို့တော်လည်းကျွန်တော်တို့ထိန်းတယ်ဆိုတဲ့အရာဟာကျွန်တော်တို့ရဲ့နောက်ဆုံးစီးဖြစ်တဲ့ငြိမ်းချမ်းစွာအခမ်းအနားကျင်းပတာမျိုးငြိမ်းချမ်းစွာကျွန်တော်တို့ပေါ်ဆောင်တာမျိုးရဲ့နောက်ကိုတော့ကျွန်တော်တို့စုပ်ပေးမှာမဟုတ်ဘူးဒါကြောင့်မနေ့ကျရင်ကျွန်တော်တို့အခမ်းအနားကိုမဖြစ်အောင်ကြိုးစားမယ်နောက်ဆုံးတယောက်တည်းကျရင်တယောက်တည်းအခမ်းအနားကိုကျင်းပမယ်တယောက်မှမကြံတော့ဘူးဆိုရင်ကျွန်တော်တို့တာဝန်ကျေတယ်လို့ယုံကြည်ပါတယ်